စစ်ကောင်စီတပ်တွင်စစ်တပ်ရေးရာပြိုကွဲပြီးစစ်တပ်အတွက်အသေးခံတိုက်မဲ့အစားလက်နက်ချပြီးဘက်ကူပြောင်းလိုက်တာပိုအကျိုးရှိတယ်ဆိုတဲ့အမြင်တွေပေါ်ပေါက်လာတယ်လို့နိုင်ငံရေးလေလာသူတွေကသုံးသပ်ပြောဆိုပါတယ်ဒီသတင်းကိုဖူးဤနွယ်ပေးပို့ထားပါတယ်ရှင်ဒီမှာပုံလိုက်ရှမ်းမြောက်ညီနောင်မဟာမိတ်သုံးဖွဲ့ရဲ့2029စစ်စင်နောက်ပိုင်း45ရက်တာအတွင်းစစ်ကောင်စီတပ်ဘက်ကနေပြည်သူ့ရင်ခွင်ဝင်ရောက်လာသူအလင်းဝင်လာသူနဲ့တုံ့ပန်ဖြစ်ဖမ်းဆီးရမိသူဟာဘုံမူကြီးအဆင့်အပါအဝင်924ယောက်အထိရှိခဲ့ပြီး400ကျော်ကလက်နက်ပါပါလာတယ်လို့ NUG အစိုးရကာကွယ်ဝန်ကြီးဌာနဘက်က DVV ကိုပြောပါတယ်စစ်ကောင်စီတပ်သားတွေအနေနဲ့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုယုံကြည်မရှိတော့သလိုစိတ်တက်ပြက်ပြားနေတဲ့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေတိုင်းသောတော်လှန်ရေးအဖွဲ့တွေနဲ့ရင်ဆိုင်ရာမှာလက်နက်ချအညံ့ခံတာတွေတုံ့ပန်ဖြစ်ဖမ်းဆီးခံရတာတွေလည်းပုံများလာတယ်လို့NUG ကာကွယ်ဝင်ကြီးဌာနဒုအတွင်းဝင်ဦးမမောင်ဆွေကပြောပါတယ်။ဘာလို့ဒီလိုများလာတာလဲဆိုတော့အချက်ကမေးစရာရှိတယ်။ဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းဟိုပြီးခဲ့တဲ့ကြာပိုင်းတော့ဆိုရင်ကျွန်တော်ကိုယ်တိုင်ကိုဟိုဒီတိုင်းသားနယ်မြေတွေမှာရှိတဲ့သုံးမစခန်းတွေကိုကျွန်တော်သွားတာရှိတယ်။ပြည်သူ့ရင်ခွင်ဝင်ရောက်လာတဲ့လူတွေနဲ့တွေ့တာရှိတယ်။ပြီးတော့ကျွန်တော်တို့နဲ့ချိတ်ဆက်ထားတဲ့ဖယဲသီးတွေရှိတယ်။ဆိုတော့အဲဒီလိုဆီကတင်းစကားကတူညီတဲ့တင်းစကားတွေပဲရတယ်။ဘာလဲဆိုတဲ့အခါကျနံပါတ်1ကသူတို့အနေနဲ့မင်းအွန်လိုင်းကိုသူတို့လုံးဝမယုံတော့ဘူး။နံပါတ်2အချက်ကအဲ့လိုမယုံတဲ့အတွက်စစ်တိုက်ခြင်းတွေလုံးဝမရှိတော့ဘူး။ဆိုတော့ဒီတိုက်ပွဲတွေမှာသွားမယ်ဆိုရင်လည်းရှေ့တန်းမှာထွက်မယ်ဆိုရင်လည်းသေမယ်သေဖို့များတယ်။မိသားစုဘုတ်သေယုံနေမကဘူးကိုကိုနဲ့သေယုံနေမကဘူးကိုသေတယ်ဆိုရင်အခုတတ်ထမ်းမှာပါဖြစ်နေရလဲဆိုတဲ့ခါကျတော့နောက်ကွယ်မှာဆိုရင်တိုက်ပွဲမှာကြရဲလို့မပြောဘူးထွက်ပြေးသွားတယ်လို့ပြောပြီးတော့မိသားစုတွေကိုလိုင်းငန်းကမောင်းထုတ်တာတွေပြီးတော့သူတို့ရဲ့ရပိုင်ခွင့်တွေကိုမပေးဘဲနဲ့ဖြတ်တောက်ယူတဲ့အထိကိုယုံမှနေကြတယ်တော့သူတို့ကိုယ်တိုင်ခံစားနေရတာသူတို့ကိုယ်တိုင်ပြောပြတာအဲ့ဒါကြောင့်လဲသူတို့ကတိုက်ပွဲတွေမှာရှင်ပြန်တိုက်ခိုင်းလို့သိမရှိတော့ဘူးမရှိတဲ့ခါကျတော့ကျွန်တော်တို့ပြည်သူ့ကာကွယ်တပ်မတော်လာတယ်မဟာမိတ်တော်လိုင်းအင်အားစုတွေနဲ့ရှင်လိုက်ပြီဆိုရင်စစ်တပ်ရေးရာလုံးဝကိုကွာခြားသွားတယ်နိုင်ငံရေးလေးလာသုံးသက်သူအတန်းဆွနိုင်ကတော့လက်ရှိအခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီတပ်တွင်စစ်တပ်ရေးရာပြိုကွဲပြီးစစ်တပ်အတွက်အသေးခံတိုက်မဲ့အစားလက်နက်ချပြီးဘက်ကူပြောင်းလိုက်တာပိုအကျိုးရှိတယ်ဆိုတဲ့အမြင်ပေါ်ပေါက်လာတယ်လို့သုံးသပ်ပါတယ်။ဒီစစ်တပ်ထဲမှာအခုကျွန်တော်ကူပြောင်းမှုရကြဆုံးမှုရလာတဲ့အခါမှာအခုကကျွန်တော်တို့ဒီလူစစ်တပ်ကိုကျွန်တော်လက်နက်တပ်ဖြစ်ပြီးတော့ကျွန်တော်တို့ကတော့ကျွန်တော်ရဲ့ကျွန်တော်တို့ဒီစစ်တပ်ဟောင်းကြီးကိုဆင်းမှုတာဟောင်းကြီးပြန်ပြီးတော့သုံးတယ်။ဟုတ်။အခုတော့နောက်ဆုံးအချိန်ကတော့အဆိုးဆုံးပေါ်ရဲ့နော်။ထောင်ထဲမှာရောက်နေတဲ့သူစစ်သားတွေကိုတောင်းပြန်တန်းတုတ်ပြီးတော့သူကအမတ်ပြန်ပြီးတိုက်ခိုင်းနေနေထားရင်းချီဖြစ်လာတာ။ဒီစစ်တပ်ရဲ့ချက်တွေပြန်စစ်တပ်မှာချက်တွေရှိတယ်။နောက်တစ်ခုကအာအနေပြမှုကြီးနဲ့တော့ကျွန်တော်တို့တပတ်တာရှေ့ကောင်းဆောင်ကြီးကိုကျိုးရှာမှုကြီးရယ်ပွင့်ကြလာနေတဲ့ချိန်ဘယ်သူမှဒီစစ်ဖို့ဒီစစ်ကောင်းစီအတွက်ဒီမှာညာနေရလို့ဒီလိုများများလာတာသူကျွန်တော်တို့သုံးသပ်ပါတယ်စစ်ကောင်းစီတပတ်ကအင်အားတွေသွေးထွက်တန်ရုံအ ਨੇ ဆုံးနဲ့ဘက်ကူပြောင်းလာတာဟာတော်လိုင်းအတွက်ကြီးမားတဲ့အရေးတစ်ခုဖြစ်တယ်လို့ CDM ဘူကြီးစင်ရောကပြောပါတယ်သူတွေကလည်းပြောကြပါဘူးဒီကိစ္စကရှုံးကန်နေနေလို့ရှုံးကြီးပြနေလို့ဒါပြောင်းလာတာလို့လည်းဒါတချို့ညာတာပြောကြတာရှိတယ်ဒါကတော့ဝီဘန်မှုများတဲ့အပိုင်းပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်သူရှုံးကြီးကများအဲဒီရှုံးကြီးများလို့သူကဒီလိုဒါဝင်လာတဲ့ဒီပြောင်းဝင်လာတဲ့ဒါကျွန်တော်တို့အနေနဲ့တော့ဒါနေရာတစ်ခုပြေးပြီးတော့ဒါအူလို့ရှင်ပါတယ်အူလို့ရှင်ပါတယ်ဆိုတော့ကျိုးစိုးသိတယ်ဘာလို့လဲဆိုတော့ဒီစစ်တပ်ချင်းကဒီနေရာတဲ့ဒါပြန်ခဲ့တဲ့ဒီနေရာပေါ့နော်အဲပြောင်းတော့ကောင်းတယ်ပြောင်းသွားတဲ့သူဘာဖြစ်တယ်လို့ဘာတွေလုပ်လို့ကြတယ်လဲဆိုတော့ဒီလိုဒါအဆင်ပြေတာညာစီဝင်သွားတယ်ဆိုတော့အဲသူတို့အတွက်အခန်းကဏ္ဍတစ်မျိုးပေါ့နော်တက်စီဂျင်ပေးတာပေါ့အခုလည်းလက်ရှိလက်စီဂျင်ပေးပါလေစီဂျင်ပေးပေမဲ့အဲလက်ရှိပေါ့နော်ဒါမီဒီယာတွေကနေတဆင့်အဲဘယ်လိုထားပေးနေတယ်ဘယ်လိုလုပ်ပေးနေတယ်ဆိုတာပြတ်ပေးမယ်ဆိုရင်ဒါကြံတဲ့သူတွေပေါ့နော်ကြံတဲ့သူတွေအလင်းညာဆုံးဒါပြောင်းလာလို့မယ်လို့ကျွန်တော်မျိုးတော့ပြောကြပါတော်လိုင်းကာလာ3နှစ်နေပါရှိလာချိန်စစ်ကောင်စီတပ်ဘက်ကနေ NUG အစိုးရရဲ့ပြည်သူ့ရင်ခွင်အဖွဲ့ကိုဝင်ရောက်လာသူ1000ခွဲနေပါအထိရှိလာပြီနိုင်ငံတော်မှာနီးမျိုးစုံနဲ့ဗတ်ပြောင်းရောက်ရှိလာသူအရေအတွက်စုစုပေါင်းဟာဒီထက်ပိုများနိုင်တယ်လို့မြို့သားညွေရေးဆိုရ NUG ဘက်ကဆိုပါတယ်ပြည်သူရင်ခွင်ခိုးလုံလို့သူစစ်ကောင်စီတပ်သားတွေအတွက်ဆက်လက်တကားဖွင့်ထားတယ်လို့လည်းဆိုပါတယ်2023ခုနှစ်ကုန်ပိုင်းမှာဖော်ဆောင်ခဲ့တဲ့
ရှမ်းမြောက်ညီနောင်မဟာမိတ်၃ဘွဲ့ရဲ့2029စစ်စင်ရေး KNP နယ်ကစစ်စင်ရေး1717အပါအဝင်စစ်ရေးအရှိန်မြင့်လာပြီးတဲ့နောက်အရှိန်မြင့်လာတဲ့စစ်စင်ရေးလိုင်းတွေကိုကြိုးစိုးကြောင်းနဲ့စစ်ကောင်စီတပ်သားတွေပြည်သူ့ရင်ဝင်ခိုးလုံကြဖို့တိုက်တွန်းတဲ့လှုပ်ရှားမှုတွေကိုလည်းကြဲကြဲပြန့်ပြန့်လှုပ်ဆောင်ခဲ့ကြပါသေးတယ်။ကျမကတော့ဖူအီအီနဲ့ပါ။